Aluminium little urban lecture series mechanics badaya gane yan lecture zo bare bigere baga horizontal projectile ko final post up ဖြစ်တဲ့ exercise 1A က problem sharing ကိုပြီးသွားပြီဖြစ်တဲ့အတွက်ဒီတစ်ပတ်မှာ horizontal projectile မဟုတ်ဘဲနဲ့ any angle ပေါ့ any orientation စောင်းပြီးတော့လွှတ်တဲ့ projectile ရဲ့ motion နဲ့အဲ့လိုလာခဲ့လို့ရှိရင်projectile motion ရဲ့အဖြေကိုရဖို့ပေါ့နော်အဲ့ဒါကိုဘယ်လိုတွက်လဲဆိုတာကိုသွားမှာပေါ့ဒါပေမဲ့ဒီနေ့ကတော့ဒီဗီဒီယိုမှာဒီစောစောပြောတဲ့အတိုင်းပဲကြိုက်တဲ့ angle down တစ်ခုချိုးပြီးတော့စောင်းလာတဲ့ projectile မှာသူ့ရဲ့ initial velocity ကိုဘယ်လိုတွက်ထုတ်ရမလဲဆိုတာကိုပဲအဲ့ဒါလေးကိုပဲအာရုံစိုက်မယ်အဲ့ဒါကိုမှဆရာတို့ကအခုက textbook ရဲ့အတိုင်းပဲသွားပြီးတော့ကြည့်လိုက်နော်အဲ့တော့ဒီ current ဆိုရင် projectile နဲ့ရိုးရိုး horizontal ပဲဖြစ်တယ်ဖြစ်တဲ့အတွက်ဒီဘက်က vertical velocity မရှိဘူးပေါ့နော်အခုကအဲ့လိုမဟုတ်တော့ဘဲနဲ့ projectile နဲ့ image မှာ particle ရှိရဆိုပါတော့အဲ့ particle ကို initial velocity big U နဲ့ပြလိုက်မယ်အဲ့ဒီ big U ဒီ horizontal ကနေပြီးတော့ angle alpha sound နေတဲ့direction ကနေပြီးတော့ပြလိုက်တယ်ဆိုပါတော့နော်အဲဆိုဒါဒီပုံမှန် horizontal projectile motion မဟုတ်တော့ဘူး general projectile ဖြစ်သွားပြီအဲဆိုဆရာတို့ကတကယ်လက်တွေ့မှာတော့ဒီနေရာမှာတစ်ခုပြောရမှာ3 dimensional ပြလို့ရတာနော် angle sound တာ 3D space မှာပေါ့ဒါကတော့ simple poster တွေမှာတော့ 2D 2 dimensional plane ဆိုတာဒီ x1 plane ပေါ့ဒီဘက်ကို x ခေါ်ရင်ဒီဘက်ကို y ခေါ်ရဆိုပါစို့အဲဆို coordinate system မှာကြည့်လိုက်ရင် x1 plane မှာပဲ 2D ဆိုတော့ဒီ 2D plane မှာပဲဖြစ်တယ် vertical dimension မှာအပြောင်းလဲမရှိဘူး dimension ကို vertical မရွေးဘူးလို့ယူဆတာပေါ့အဲ့လိုမျိုး plane motion မှာ angle of projection ဆိုရဲ alpha ခံပြီးတော့ဒီ velocity magnitude big U နဲ့တွားရဲဆိုပါတော့ဟုတ်နော်ဒါဆိုဆရာတို့ကဒီ projectile ကျန်တာတွက်တာတော့နောက်ဗီဒီယိုစီမှာကြည့်မယ်ဒီဗီဒီယိုမှာဘာပဲကြည့်မလဲဆိုတော့ဒီ any angle ဆောင်းလိုက်တဲ့ U ကိုသူ့ကိုဒီ x direction မှာဘယ်လောက်လဲ y direction မှာဘယ်လောက်လဲဆိုတော့ magnitude ဘယ်လိုပြန်ခွဲတယ်လဲဆိုတာကြည့်အောင်အဲ့တော့ဘာခွဲမှာလဲဆိုဆရာတို့ဒီဘက်မှာ ux နဲ့ဒီဘက်မှာ uy ခွဲမှာပေါ့ဟုတ်နော်အဲ့တော့ဆိုတဲ့ဘောက projectile ဖြစ်တဲ့ projection angle alpha တည်းရယ် velocity ရဲ့ magnitude u တည်းရယ်ဆိုရင် x component x ဘက်မှာရှိတဲ့ initial velocity ux နဲ့ y ဘက်မှာရှိတဲ့ initial velocity vy ကိုဘယ်လိုတွက်ထုတ်တယ်လဲဆိုတာကိုဒီဗီဒီယိုလေးကကြည့်မယ်ပြီးရင်ပို့စာတော့တွက်မယ်ဟုတ်နော်အဲ့တော့ဒါဆိုရင်ဒီအခုဆွဲထားတဲ့ diagram လေးကိုပြင်မှထုတ်ဆွဲရင်ဒီမှာပါရှိလဲဆိုတော့ velocity magnitude and vector ဒီ direction မှာရှိ big Q နောက်ပြီးတော့ angle of projection ဒီ alpha အဲ့တော့သူ့ကို vector component တစ်ခုခေါ်လိုက်ရင် velocity ux နဲ့ velocity uy ဆိုပြီးတော့နှစ်ခုရတယ်နော်ဒါဆိုအဲ့ဒီကနေပြီးတော့ ux uy ကိုဒီ velocity magnitude big U ရဲ့ပြီးရင် angle alpha နဲ့ကိုပြမှာပေါ့အဲ့ဒါဒီမင်းတို့ရဲ့ trigonometry ကိုပဲသုံးပြီးပြလို့ရတယ်အဲ့တော့ဆရာတို့ကဘာလုပ်လို့ရလဲဆိုရင် uy ကို parallelogram ဆောက်လိုက်မယ်ဆောက်ပြီးတော့ကြာ uy ဒီဘက်ကအမြင့်နဲ့ဟိုဘက်ကအမြင့်နဲ့အတူတူပဲဆိုတော့ဟိုဘက်ကအမြင့်ကလည်း uy ပဲပေါ့ဒါနော်အဲ့ဒါဆရာတို့ကဘာလုပ်လို့ရလဲဆို uy ကိုဟိုဘက်မှာသူ့နဲ့အလားတူတဲ့ direction တူတဲ့ magnitude လည်းတူတဲ့ vector တစ်ခုနေဟိုဘက်ကိုရွှေ့ပြလို့ရတယ်အဲ့ဒါဆိုရင်big U ရဲ့ဒီဘက်က velocity component ux ရဲ့ velocity component uy ရဲ့ဒီသူတို့ magnitude ကိုကြည့်လို့ရှိရင် Pythagoras theorem ရဲ့ဆက်ဆက်နေဘာလို့လဲဆိုဒီဘက်က dominantry ကဒါမှမဟုတ်ရင်ဒီမှာ alpha သိရဲ့အတွက် trigonometry ကအနားတွေကြည့်ရင် u ဒီ hypotenuse ဖြစ်တယ် ux ဒီ adjacent ဖြစ်တယ် alpha ရဲ့ uy ဒီ alpha ရဲ့ opposite ဖြစ်တယ်ဒါဆိုရင်adjacent ရဲ့ hypotenuse ရဲ့ opposite ရဲ့ဆက်ဆက်ချက်တွေ sin cosine နေနဲ့ပြလို့ရတယ်ဟုတ်နော်ဒါမျိုး trigonometry ရပါအဲဆိုရင်ဒီမှာကြည့်လိုက်ရင် cosine alpha ဆိုပါတော့ cosine ဒီ opposite ကိုတည်ပြီးတော့ hypotenuse နဲ့စားဟုတ်နော် o ကိုတည်ပြီးတော့ h နဲ့စားမယ်ဆိုရင် alpha ရဲ့ sorry cosine ဒီ adjacent ကိုcosine ဒီ adjacent ကိုတည်ပြီးတော့ hypotenuse နဲ့စားဟုတ်နော်အဲဆို alpha ရဲ့ adjacent ဒီ ux alpha ရဲ့ hypotenuse ဒီ u အဲဆို cosine alpha ဒီ ux by u ထို့ရောမယ် sin alpha ဒီ sin alpha မှာပါလဲဆိုရင် opposite ကိုတည်ပြီးတော့ hypotenuse နဲ့စားအဲ alpha ရဲ့
opposite the UI hypotenuse the PQ side alpha the UI မှာ U ပေါ့အဲဆိုအဲ့ဒီကနေပြီးတော့ပထမ equation ကနေ UX ကိုလိုချင်ရင် PQ ဟိုဘက်သွားမြောက်ရင် UX ဒီ U cosine alpha ရတယ်နောက် UI ကိုလိုချင်ရင်ဟိုဘက်ကို PQ ကိုသွားမြောက်ရင် U sin alpha ရတယ်အဲဆိုရင်ဆရာတို့ရဲ့လိုချင်တဲ့ formula ကိုရပြီပေါ့ဒါနော်အဲဆိုအဲ့မှာဆိုရင်လိုချင်တဲ့ formula ကိုကြည့်လိုက်ရင်ဒီကြိုက်တဲ့ angle alpha ဆောင်းပြီးတော့ velocity magnitude initial magnitude u နဲ့ပြစ်လိုက်တဲ့ projectile တစ်ခုရဲ့velocity ကို x component y component ကိုလိုချင် ux ဒီ u cosine alpha နဲ့မြောက်လိုက်အောင်နော် uy ဒီ u sin alpha နဲ့မြောက်လိုက်အောင်နော်ဆရာတို့ကအဲ့ဒါကိုအမြဲတမ်းမှတ်ထားမယ် any angle alpha ဆောင်းနိုင်မယ် velocity magnitude u သိရဆိုရင်သူ x component y component ပြန်ခွဲကြည့်ရင် ux ဒီ u cos alpha ဘာလို့ဆိုတော့ adjacent မလို့ uy ဒီ opposite မလို့ u sin alpha နဲ့တွက်လို့ရတယ်ဟုတ်ပြီနော်အဲ့ဒါကိုရပြီဆိုရင်ဆရာတို့စကြည့်လိုက်အောင်နောက်တစ်ခုကဒီနေရာမှာတစ်ခါလေးပြောလို့ရတာ vector sense ပေါ့နော် vector sense ကိုတစ်ခါလေးပြောလို့ရတယ် vector အရဆိုဆရာတို့ကဒီ x direction ကိုမင်းတို့ basic vector လည်းသမီးမျိုးယူစားတယ်မသိလေးလည်းကိစ္စမရှိ x direction လေး x ဝင်ရိုးအပေါင်းဒါနော်ဆိုတော့ horizon နဲ့ညာဘက်သွားတာကို iron bound direction နဲ့သတ်မှတ်ပြီးတော့ vertical အပေါ်သွားတာနော် vertical upward direction ကို j bound လို့ပြောအဲဆိုရင်ဒီ velocity ကို vector နဲ့ရေးမယ်ဆိုရင် vector u ကိုဘယ်လိုရေးလို့ရလဲဆိုလို့ရှိရင်သူ့ရဲ့ component ဒီ ux ရှိတယ် ux vector နဲ့ uy vector ပေါင်းတာဒါမျိုး vector theory ရနော်အဲဆိုရင် vector u ဒီ ux ဒီ magnitude ux ရှိတယ် direction က i direction ရှိတယ် uxi plus uy j နဲ့ပြလို့ရတယ်ဆိုတော့ x direction မှာ i ဒီ x direction ကိုပြတာ i direction x direction မှာ magnitude u ရှိပြီးတော့ j direction y direction မှာ magnitude uy ရှိတယ်အဲ့ vector နှစ်ခုပေါင်းလိုက်ရင်သူ့ရဲ့တကယ်စောင်းနေတဲ့နောက်ဆုံး vector u g ကိုရတာပေါ့နော်အဲ့ဒါကို literary sense နဲ့နားလည်ကြည့်ဥပမာပေါ့ဆရာကအရှိဘက်ကိုဒါမှ x အပေါင်းဘက်ကို2 unit ယူရအဲ့ဒါပြီးတော့じゃ y အပေါင်းဘက်ကို3 unit ယူရ just for exampleကြားနော်အဲဆိုလို့ရှိရင်သူတို့ရဖြစ်လာမဲ့resultant vector နမူနာမှာ u ဆိုပါလို့အဲ u ကို vector လို့ရေးပါဆိုဘယ်လိုရေးလို့ရမလဲ big u ဒီ x ဘက်မှာ2 unit ဆိုတော့2 x ဘက်က vector direction က i plus y ဘက်မှာ3 unit ဆိုတော့3 y ဘက်က direction က3 unit ဆိုတော့ 3j ပေါ့နော်အဲ့တော့ i vector ကို u ဒီ 2i plus 3j လို့ပြောလို့ရတယ်ဟုတ်တယ်နော်ဆိုတော့က initial velocity big u vector ကိုဘယ်လိုပြောလို့ရလဲဆို ux ပြီးတဲ့ x ပမာဏ ux x ဘက်မှာရှိ speed uxi plus y ဘက်မှာရှိ speed uyj နဲ့ပြောလို့ရတယ်အဲ့တော့ vector လို့လည်းပြောမယ်ဟုတ်တယ်နော်အဲ့ဒါကိုရပါလိမ့်စေ trigonometry ရလည်းရှာရမယ် vector နဲ့လည်းပြတာဒါဆိုလို့ရှိရင် example 4ကိုတစ်ချက်ကြည့်လိုက် example 4မှာဆိုရင် particle is projected from a point on the horizontal plane with an initial velocity of 40 meter per second as your initial velocity 40 meter per second ပေးထားတယ်အဲ့ဒါ angle alpha ပေးထားတယ်အဲ့တော့ initial velocity ရဲ့ magnitude u ပေါ့အဲ့နော် u ပေးထားတယ် angle alpha about the horizontal horizontal ကနေပြီးတော့ angle alpha သွားတယ်အဲ့ angle alpha ကိုသူကဒီမှာတန်မပေးထားပါနဲ့ tangent alpha ပဲပေးထားတယ်အဲ့ဆိုရင်ပုံဆွဲကြည့်အောင်ကိုယ့်ဘာသာကိုပုံဆွဲကြည့်မယ်ဆိုလို့ရှိရင် alpha ကဒီမှာရှိရဆိုပါလို့ဒါဆို tangent alpha ဒီအလုံးတပြီးပါ o by a opposite ကိုတပြီးရော adjacent နဲ့စားတယ်အဲဆို opposite က3 unit ရှိပြီးရော adjacent က4 unit ရှိအဲဒီမှာ opposite က3 unit adjacent က4 unit နော်4 unit ရှိတယ်အဲ့ဒါဒီ angle alpha ကိုပြတာပေါ့အဲ့ဒီကနေတခါလေမှာဆရာတို့ကပုတ်စာတွေမှာ alpha ရဲ့ value ကိုပေးမထားဘဲနဲ့အဲ့လို trigonometry ချိုးနေပေးထားတယ်ပေးထားတဲ့ကိစ္စမရှိဘူးနော်အဲ့ဒါဆိုရင်ဒီမှာalpha ဒီ3 by ဒီ opposite က3 unit adjacent က4 unit အဲဆိုလို့ရှိရင် Pythagoras theorem ရဆိုလို့ရှိရင်ဒီဘက်ကကောင်ဘာဖြစ်သွားမလဲ3 square plus 4 square ပေါ့နော်အဲ့ဒါသူ့ပုံစံတက်တာလည်းကြည့်အောင်အဲဒီမှာ alpha ရှိရယ်4 unit ရှိရယ် opposite က adjacent က4 unit ရှိရယ်အဲ hypotenuse ဒီ square root of 3 square plus 4 square ဆိုတော့9 နဲ့16ဆိုတော့25ကို square root လိုက်တော့5ရတယ်အဲဆိုအဲ့ဒီကနေပြီး sin alpha ကိုကောက်ရင်ဒီကောင်5ဖြစ်သွားပြီ hypotenuse ဒီ sin ဒီ
opposite ကိုဒီပြီးတော့ hypotenuse နဲ့စားရဆိုတော့3/5 cosine ဒီ adjacent ကိုဒီပြီးတော့ hypotenuse နဲ့စားရဆိုတော့4/5ဒီမှာကြံပေးချင်တာကဒီလို projectile ပုတ်စာတွေကိုတွက်တဲ့အချိန်မှာဒီsin alpha cosine alpha တွေကိုအကယ်၍အခုလိုမျိုး3/5 4/5ဆိုပြီးတော့အချိုးပဲသိခဲ့ရင်အဲ့ဒါကိုတသမရင်းနဲ့တွက်မလာခဲ့နဲ့အချိုးပဲထားမယ်ဒါနော်ဘာလို့လို့ပုတ်စာတွက်တဲ့အချိန်မှာအဲ့အချိုးပဲစားထိုးလိုက်မယ်ဟုတ်တယ်နော် alright အဲ့ဒါရပြီဆိုရင်သူမေးတာက horizontal နဲ့ vertical component initial velocity ကိုမေးဒါဆို ux uy ကိုမေးတာပေါ့ဒါနော်အဲ့ဒါဆိုတွက်မယ်ဆိုရင် x direction မှာဆိုလို့ရှိရင်ညာဘက်သွားရင်ပေါင်းယူမယ်ဘာလို့ဒါညာဘက်သွားရင်ပေါင်းယူပါပြောတာနော်အဲ့ဒါ ux ဒီ g cos alpha စောစောကပဲပြောခဲ့ပြီအဲ့တော့ magnitude u ဒီ 40 initial velocity cos alpha ဒီစောစောကရှာထားတဲ့အချိုးရ 4/5 ဒါနော်အဲ့ဒါစောစောအတိုင်းပဲနော်ဒီနေရာမှာ decimal တွေတွက်ခွက်လို့ရှိရင်မင်းတို့အဖြေတွေကဒီမှာပြတ်တဲ့ကိန်းရချင်မှရအောင်အားကြောင့်ဆရာတို့က sin alpha cos alpha တွေတွေ့ရင် magnitude တွေကိုမဖြတ်ခဲ့နိုင်ဘူးနော်အပိုင်းကြီးတွေကို design ထားခဲ့မယ် fraction တွေကိုအဲကြောင့်ဒီမှာမရှိလီ40ရှိလို့ဒီ30နေဆို x direction မှာ32 meter per second y direction မှာဆို u y နဲ့ u sin alpha magnitude u 40 sin alpha 3/5အဲတော့မရှိလီ40ရှိ3နေ24 24 meter per second ဒါနော်အဲဆိုလို့ရှိရင်နှစ်ဖက်လုံးမှာရှိ ux y ရပြီအဲ့မှာသူနောက်ထပ်ဗာမေးထားလဲဆို given the vectors I and j are unit vectors acting in a plane ဆိုလဲတော့x direction vector က I y direction vector j အဲ့ဒါကိုသူဗာမေးလဲဆိုရင် express the initial velocity as a vector in terms of I and j ဆိုတော့ initial velocity ကို I နဲ့ j နဲ့ပြခိုင်းတယ်အဲ့ဒါဆိုရင် u ဒီမနမမီတွေပါလဲ u x I plus u y j အဲ့ဒါဆရာရဲ့ u ဒီ big u ဒီ ux ကဆိုတော့32 unit 32 I plus uy က 24 j ဆရာရဲ့ velocity နှစ်ခုကို vector form နဲ့ပြရတယ်နော်အဲ့တော့ဒီနေရာမှာအကြံပေးချင်တာကစာအုပ်တွေမှာတော့ vector form ကိုသူစလုံးမဲနဲ့ပြရတယ် du ရဲ့ I ရဲ့ j ရဲ့ဒီစလုံးမဲဆရာတို့လေ့ရင်းနဲ့ရေးတဲ့အချိန်မှာစလုံးမဲနဲ့ရေးလို့မရဘူးအားကြောင့်မလို့ vector နဲ့ scalar ကိုခွဲဖို့မင်းတို့ဆရာရေးရအောင် view ဆိုင်ပြီးကြည့်ရင် u vector ဒီ arrow လေးပါတယ်အဲ့ဒါဒီ vector ပြောတာ direction magnitude ရှိတယ်ဒါပေမဲ့ ux ဒီ scalar သူက magnitude ပဲရှိတယ်32 meter per second speed ပဲပေါ့ဒါနော်အဲ့ပြီးတော့သူက I direction မလို့ I vector ရဲ့ direction ရှိတဲ့အတွက် captain မယ် plus uy j ကလည်းvector ဖြစ်တဲ့အတွက် arrow ထည့်မယ်ဆရာတို့ကတော့အဲ့ဒါကိုကြံပေးတယ်ဟုတ်နော်ဘာလို့မလဲဆိုရင် vector ဖြစ်တဲ့အတွက် u arrow plus 32 I အပေါ်မှာ arrow ပါမယ် plus 24 j meter per second ဒါနော်အဲ့ဒါဆိုဆရာတို့ခါတိုင်းဒီ crypto ရဲ့ထုံးစံနိုင်မယ် physical meaning ပေါ့နော် လက်တွေ့ sense ကိုလုပ်ကြည့်ရဆိုရင်သူက x bit ကို32 unit ယူပြီးသွားပြီး y bit ကို24 unit သွားတယ်ဆိုတော့သူရောက်တဲ့နောက်ဆုံး result ကလည်းဘာဖြစ်မလဲဆိုတော့32နဲ့24ဆိုတာအချိုးကဒီတကယ်တော့ sin နဲ့ cosine ချိုးမှရှိပြီးသားเนาะဒီ cosine ဒီ x bit ပေါ့ x bit က4ပုံ sin bit က3ပုံအဲဆိုနောက်ဆုံးသူရောက်တဲ့နေရာဒီ x bit ကိုပို့ပြီးတော့စောင်းတယ်နော်တဝက်မဟုတ်ဆိုလဲတော့ဥမာပေါ့ဆရာတော် x bit နဲ့ y bit နဲ့အတူတူသွားရင် x bit ကိုလည်းဒီလောက်သွားမယ် y bit ကိုလည်းဒီလောက်သွားမယ်အတူတူသွားရင်မင်းဘာရမှာလဲဆို d angle ဒီ45ရဟုတ်တယ်လေဘာလို့လဲအတူတူသွားမှာတော့မင်းကတဝက် plane မှာပဲ Cartesian coordinate ရဲ့တဝက် plane မှာပဲအများနဲ့ရောက်တယ်ဒီ line တဝက် angle 45မှာပဲရောက်ဒါပေမဲ့အခုကဒီမှာဆို x bit ကိုသူက32ဆို x bit ကိုနည်းနည်းပိုသွားပြီဒါနော် y bit ကနည်းနည်းလျော့တယ်အဲ့ဒါဖြစ်တော့မလဲဆိုတော့မင်းနောက်ဆုံး result တန်ရဲ့ angle ကိုကြည့်မယ်ဆိုလို့ရှိရင်လူဒီ x wing bit ကိုပို့ပြီးတော့နူးမယ်ဒါနော်အဲ့ဒါကြောင့်ဒီပု္ပ္ပာမှာဆိုရင်x wing bit ကိုပို့ပြီးတော့နူးရတွေ့ရတယ်တကယ်လို့ y အများရင်ဘာဖြစ်မလဲအားလုံး y bit ကိုပို့နီးရမှာပေါ့ဒါနော် for example x bit ကတူတူလေးပဲသွားမယ် y bit မှာအများကြီးသွားအဲ့ဒါဘာဖြစ်မလဲ angle ဒီ y bit ကိုပို့ပြီးနီးတော့ဒါမှမဟုတ် d alpha ဒီဘာဖြစ်မလဲပို့ကျသွားမယ်အဲ့ဒါကို view side ဟုတ်တယ်နော်အဲ့တော့ cosine ချိုး sin ချိုးရဘာပြောနေလဲဆိုတော့အကယ်၍ cosine ကများနေခဲ့ကိုဒီမှာဆို9ပုံပုံ4ပုံ sin က9ပုံပုံ3ပုံရနော် cosine ကများနေမင်းရဲ့ angle ဒီတေချာပေါက်45အောက်ရှိရအဲ့ဒါမှ cosine ဘက်ကိုပိုများလေ angle ကဒီဘက်ကိုကတ်လာပြီးနည်းလေနော် sin ဘက်ကိုပိုများလေ angle ကဘာဖြစ်လဲလဲဟိုဘက်ကို y axis ဘက်ကိုပုံနေသွားပြီးတော့ဒီတောင်ကပိုကျဲမယ်ဟိုဘက်တောင်ကကျင်းလာမယ်နော်အဲ့ဒါလေးကိုလက်တွေ့ sense မှတ်ထားပြီးတော့ကျန်တာကတော့နောက်ဗီဒီယိုနောက်တန်းစာတွေမှာဆရာတို့ကကြည့်မယ်ဟုတ်တယ်နော်အဲ့တော့ projectile motion ကိုသွားဖို့ရန်အတွက်အခုလိုမျိုးဗီဒီယိုတွေကိုဆရာတို့က
ဒီပြတ်ချင်ပြီပေါ့နော် projectile motion ကိုပဲမြင်မြင်တက်ချင်ပြီဖြစ်တဲ့အတွက်ဗီဒီယိုတွေကိုဆက်လက်တင်ပြမှာဖြစ်တဲ့အတွက်ဆရာတို့ channel ကိုဆက်လက်ဆောင်ကြည့်ကြမယ်နောက်ပြီးလို့ရှိရင်တကယ်ချင်းပေါင်းတဲ့နေစိတ်ဝင်စားရတဲ့သူတွေနဲ့ပြဝေပေးဖို့အားလုံးဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်အတွက်ဒီဗီဒီယိုအတွက် bye bye